မနက်ကမတရားဥပဒေစိုးမိုးရေးဟာအရေးကြီးတဲ့အကြောင်းနဲ့လူမှုအနေနဲ့အခွင့်အရေးကိုရယူလိုတဲ့ဆိုရင်တာဝန်ယူတတ်ဖို့လိုတဲ့အကြောင်းအန်အေဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကမနေ့ကစကိုင်းတိုင်းဒေသကြီးကလေးမြို့မှာကျင်းပတဲ့လူမှုနဲ့တွေ့ဆုံပွဲမှာပြောဆိုလိုက်ပါတယ်။တိုင်းပြည်တွင်ပြည်ရင်းငြိမ်းရေးရယူမယ်ဆိုရင်ငြိမ်းရေးတည်မြဲဖို့အတ
ရှင်ပြောဆိုသွားပါတယ်။ကလေးမျိုးကလူလူနဲ့တွေ့ဆုံပွဲမှာဒေသခံပြည်သူ4000လောက်တက်ရောက်မယ်လို့ NLD အဖွဲ့ဝင်တွေကခန့်မှန်းပါတယ်။ဇန်နဝါရီလ6ရက်နေ့ကတည်းကဒေါက်ဆန်းစုကြည်ဟာချင်းပြည်နယ်နဲ့စကိုင်းတိုင်းကိုသွားရောက်ပြီး2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့လူလူထောက်ခံမှုယာယီရည်ရွယ်ချက်နဲ့တွေ့ဆုံဟောပြောပွဲတွေကျင်းပခဲ့ပါတယ်။မနေ့ကနေကင်းပိုင်းမှာကလေးမျိုးကနေဒေါက်အဆန်းစုကြည်နဲ့အဖွဲ့ပြန်လည်ထွက်ခွာပြီးခီးစဉ်ကိုအဆုံးသတ်ခဲ့ပါတယ်။ဒီတော့တွင်မြန်မာနိုင်ငံဆိုင်ရာအမေရိကန်သံမတ်ကြီးဒဲရစ်မစ်ချဲကမြန်မာနိုင်ငံဖွဲ့စည်းပုံမှာဒေါက်အဆန်းစုကြည်ကိုသမ္မတအဖြစ်ဝင်ရောက်ရှင်ပြန်ခွင့်ကန့်သတ်ထားတဲ့အချက်ထည့်သွင်းထားတာနဲ့ပတ်သက်ပြီးသူ့အနေနဲ့နားမလည်နိုင်အောင်ဖြစ်ရတဲ့အကြောင်းနဲ့ဒါဟာအတိတ်ကခြံထားခဲ့တဲ့ပြဋ္ဌာန်းချက်ဖြစ်တဲ့အကြောင်းမနေ့ကသတင်းတောက်တွေနဲ့တွေ့ဆုံစဉ်မှာပြောဆိုလိုက်ပါတယ်။မြန်မာနိုင်ငံတွင်နိုင်ငံရေးအရရှင်ပြိုင်မှုတွေမှာမျှတမှုရှိတာကိုတွေ့မြင်လို့ရတယ်လို့လဲတမ်မကြီးဒဲရစ်မစ်ချဲကပြောဆိုသွားပါတယ်ခင်ဗျာ။ဒိမတ်နိုင်ငံကအင်ရှိဆန်မင်းသမီးမယ်ရီဟာမြန်မာနိုင်ငံကိုရောက်နေပြီးတော့မြန်မာနိုင်ငံအတွင်းကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းတွေကိုမနေ့ကသွားရောက်လည်လာခဲ့ပါတယ်။အင်ရှိဆန်မင်းသမီးမယ်ရီနဲ့အတူဒိမတ်နိုင်ငံဖွံ့ဖြိုးရေးပူးပေါင်းဆောင်ရွက်ရေးဆိုင်ရာဝန်ကြီးRasmus Helvich ကလည်းဒီမနေ့ကရန်ကုန်မြို့ Mary Stopes International MSI နိုင်ငံတကာဆေးကမ်းမှာဆေးကုသခံနေတဲ့အမျိုးသမီးနဲ့ကလေးငယ်တွေကိုတွားရောက်ကြည့်ရှုခဲ့ပါဗျ။ကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ UNFPA ကမြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Janet Jackson နဲ့အတူလူငယ်တွေအတွက်ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေကူညီဆောင်ရွက်ပေးနေတဲ့ဌာနကိုလည်းတွားရောက်လည်လာခဲ့ကြတာပါ။တော်ရကြခီးစဉ်အတွင်းဒိမတ်နိုင်ငံအင်ရှိဆန်မင်းသမီးမယ်ရီအနေနဲ့မြန်မာနိုင်ငံလူငယ်တွေရဲ့ဘဝနေထိုင်မှုနဲ့ကျန်းမာရေးအတွက်ရွေးချယ်မှုဆယ်ကျော်သက်မိန်းကလေးတွေအကြားကိုဝင်ဆောင်မှုလျှော့ချရင်းနဲ့လေးဆက်ဆံမှုကတစဉ်ရတဲ့ယောဂါတွေကာကွယ်ရေးပညာပေးလုပ်ငန်းတွေလှုပ်ကူလှုပ်သွားမယ်လို့ဒီကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဒိမတ်အင်ရှိဆန်မင်းသမီးမယ်ရီဟာလူငယ်တွေကလေးငယ်တွေနဲ့အမျိုးသမီးစောင့်ရှောက်ရေးလုပ်ငန်းတွေအပြင်လူသားချင်းစာနာမှုလုပ်ငန်းတွေနဲ့ကျန်းမာရေးပညာရေးလုပ်ငန်းတွေကိုဒီဇိုင်းမက်မက်လုပ်ကိုင်နေတဲ့သူတူဦးဖြစ်ပါတယ်ရှင်။